ရုရှားစစ်တပ်အတွင်းစစ်သားရဲ့တော်တသိန်း8000ထပ်မံစုဆောင်ပြီးစစ်သားအင်အားကိုတသက်သမ5တန်းအထိရှိလာအောင်မြင့်တင်ဖို့စက်တင်ဘာ19ရက်နေ့ကအမိန့်ထုတ်ပြန်ခဲ့တယ်လို့ဘန်ကောက်ပို့စ်မှဖော်ပြခဲ့ပါတယ်။အဲ့ဒီထုတ်ပြန်ချက်က2022ခုနှစ်ဖေဖော်ဝါရီလကယူကရိန်းကိုဝင်ရောက်တိုက်ခိုက်ခဲ့ပြီးနောက်တတိယအကြိမ်မြောက်ရုရှားစစ်သားအင်အားကိုမြင့်တင်မှုဖြစ်ပါတယ်။ကရင်မလင်လန်တော်ရဲ့ဝက်ဆိုက်မှာထုတ်ပြန်တဲ့အမိန့်ပြန်နာမှာပူတင်ကအရန်တပ်ဖွဲ့ဝင်များနဲ့တန်းပြေစစ်မှုရန်အင်အားကိုစုစုပေါင်း 2.38 တန်းအထိတိုးမြင့်ရန်နဲ့၎င်းတို့အနက် 3.5 တန်းကိုတန်းပြေစစ်မှုရန်များအဖြစ်တာဝန်ထမ်းဆောင်ဖို့ညွှန်ကြားထားပါသည်။2022ခုနှစ်နောက်ပိုင်းထုတ်ပြန်ခဲ့တဲ့ရခင်စစ်အင်အားမြင့်တင်မှုအမိန့်များမှာစစ်သားအင်အားကို 33,000 နဲ့ 39,000 စီအတိအသီးမြင့်တင်ရန်ညွှန်ကြားခဲ့ပါသည်။အဲ့ဒါအပြင်2022ခုနှစ်စက်တင်ဘာလနဲ့အောက်တိုဘာလတွေအတွင်းရုရှားကစစ်သားအင်အား3000ကျော်ကိုစုဆောင်ခဲ့ပါတယ်။အဲ့ဒီအစီအစဉ်ကြောင့်စစ်မှုထမ်းရဲ့အကျုံးဝင်တဲ့တောင်းထဲချီတဲ့အမျိုးသားတွေကနိုင်ငံအသွင်းမှာထွက်ပြေးသိမ်းရှောင်သွားခဲ့ပါတယ်။ရုရှားအစိုးရကတော့လက်ရှိမှာစစ်သားစုဆောင်ခြင်းကိုထပ်မံကျင်ညာဖို့အစီအစဉ်မရှိကြောင်းပြောကြားခဲ့ပေမဲ့အဲ့ဒီအခြေအနေကယူကရိန်းကိုတိုက်ခိုက်ရန်ကန်ထရိုက်ပေးပြီးစစ်သားများစုဆောင်နေတဲ့အစီအစဉ်ကိုဆက်လက်ကျင့်သုံးမှာဟုတ်မဟုတ်ပေါ်မှာမူတည်နေပါတယ်။